သူနဟုဘခဲနေမိဝဲကညောွယ်လေးလိုလားရေဒီယိုခရန်ဒဘွေဝါဒိုနာဒဘခဲလဒအခဲတိုင်လပ်ကဒီစီယန်သူနမြူရာသူကောကမိကွာကပေါရာတမထော်ဒါပဝိဝခောယာနေမြူရာတဒီထော်ရော်ရာပီယသီလအတမကမော်ရာကောမီဘူဝေကညောကြီးဝခောယာကရူစီဝဒနီလားကောပြမူတကလီတီကိုကိုဒူဇောတလဟကောဒီပဘူဒီဝသေတမနောဝဒါဆိုပျသီတမကမကောမီလဂလူဒူပိုသီဖာပကိုနီဝဲအနိသရှိဘလတာဗူလီဘာစာပြသီသီဘာနေပူဖလေဝဒါတော့တကမဒေါ်တာဟိနေကေဝဒူရာလခီတိုကီဒနီလပ်ပြသီဟိနိစုကွီတာဆိုတကမဝီလခီဒစီဝေကညောကြီးဝခွေရဂရုခေရှာဂျီပဖလာဝလလီပဖလာဘူပပုကီလာဒီဆေဘော်ဒီချစ်သဒါဆေတနီလာကညောကဆေဘူပြသီအတမထော်ဒါအတမကမောရာတဒိတယာကောမီတမကမောရာကလူဒူပိုပကိုကောမီသီဖိုင်မေတ္တာမထော်ဒါရတခါလတကေလောတနိပါကေကညောကြီးဝခွေရဂရုပဖလာဝလလီပဖလာဘူနီလာပြသီအတမကမတမထော်ဒါတဒိတယာကောမီဒေါဘတ်ကလူပကိုကောမီသီဖာနီမီဝဲမစီဒါဆုမေကေမေမဆုမဆူပသီလောဆုကေမဒဘန်လိုရာမနိစုဘမဒဒီကူဒွေဦးမဟာဂောဒဒူဇဝဒပလဦးနိစုမဟာဂောဝဲတိဘကဘကမလအတန်နိပဘပေခဝဒါဂီခေါတိတလဘဒဒူလဒိုဝဲဒသတိမူခတာဆုစုခတ်ကတိပပခဝဒါဂီကညောဂေဝခောယဂရုစီဝဒနီလောတမကမကောမေဒီဒေတဖိုင်သီကောကတော့ဘောမှုဆဖုကရအတဟိတဂေဝမေတောပါနေမေရာတဒူထောရရပြောသီဒေတဖလကပူဖလလတကမဘူဝေကညောဂေဝခောယဂရုပကတူဒပဘာကတော့နိခေရာအမှုဒါကိုစနဒဆူစီဝဒီနီလောဘာလို့ဆိုတာလဲနေပင်းဆူပါတော့အကောသမတိဝလီငါဝတ်သူ့လိုလဲအမမရာတိတိုင်းဘာလို့ကျေဆာဘွေမတ်တော့နေဒီဝပပါဆာလောလဲလဲလို့ကိုယ်စီတော့လောဝီလီမာဝတ်တဲ့သမောတဲ့ဖေးလာအခုတန်နေနေဒီကောကတာစီတော့ဖော်ရမစ်နေနေလားတမိတာတူတော့တော့ပါဝတ်တဲ့ဖေးအော်အက်ထရက်ရှင်လဲလို့ကိုယ်ပြေးလာအခုတန်နေနေအထက်ထဲနေနော်ဘက်ကစောတခုပဲတော့တဲ့ဆူဆူတော့တူတော့တော့လေလောစရကအချီကောငါလေအခုတော့အမှုဒါအတော့လည်းပတ်ပြီးတော့ဒီဝလေသူမဆိုးတော့ပေါ့ကိုနေအဝလာအသက်ကောဝရကျလာဥပိ္ပခပြုဝရနာထားပါမနော်အမင်းဥပိ္ပခပြုဝရလည်းမရှိနေလို့လေပြေစီမဆိုးတော့ပေါ့ကိုနေဒီတော့တော့လေအဝမဆိုးတော့ဝရပြေစီမဆိုးတော့ဒီတော့သူဖြေတော့တာစီမြော်ရီဝဤမှာမနော်လေနေမညာတခခခဲတတ်မထော်တာပွားရီဝလေကပီယဘူမေကေတကတာခေလတဆောထမဆောဂမေကေပလမိပမကမာဖိုနီမေရာပီယသီဝေနီသီကောကတိဖကဘတူလိုပပနဝဲဝီဒတသလဘလိုလတဆေလဆူဘကလမေကေတမဆောပီယသီမေကေတပပနောရာပီယသီကောကမေကေတိဖနီသီကောကတိဖကဘပတူကူယေကေတကောခခဲသီကောကတော့ဘမှုဆောဖိုဂရအတခုတီသမီသမုဒတိုက်ထောကေဝောတိဖနီဂလူဒူဖိုလအဂါမေကေတပူတဘလစီတိဖမေကေနီတပခုဘာဟုကပမအရောရာအတခုတီသမီသမိုးသကွာဝေကမဖလာရဘတပတုကတဝိစုတဆွနေပြသုကကကဘောယုသုအမုလီမဘာမညာတဆရဆလသုအကလေဘေကတိတဝနုမဆဘတကေဝေကပတုကိဘာတဆတ်မဆပြသုကကလစုကိုရမေကပိစရာတသိတဘာမေကသီဝတဘိတဘလကမေကသီတဆလဒသီဝလအကမညာတဟိဆပြသုကကတဘိတဘရကပယဘူတကပတုကိဝရတဝိစုတဆွတဆူဝေကညောကေဝခွေရကရုစတ်ကူတော်ဒါလအလီပါပလာဘူစီကွန်လော